နိုင်ငံတကာတရားရုံး ICJ မှာမြန်မာကိုစားပြုခြေပမဲ့ကိုစလဲဖွဲ့ခေါင်းဆောင်ဖြစ်ကနေဒေါ်ဆန်းစုကြည်ကိုဖယ်ရှားလိုက်ပြီးဒုတိယကြိမ်ကြားနာပွဲကို2022ရဲ့နေ့မှာပြုလုပ်ဖို့ရှိပါတယ်ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်ကမ္ဘာနိုင်ငံကမြန်မာနိုင်ငံကိုရိုဟင်ဂျာမွတ်စလင်တွေကိုလူမျိုးတုံးတက်ဖြတ်မှုဆွဆွဲကြတဲ့နယ်သာလန်နိုင်ငံဒဟိတ်မြို့ကနိုင်ငံတကာတရားရုံး ICJ မှာတရားစွဲဆိုခဲ့ပြီး2019ခုနှစ်ကဒီအမှုနဲ့ပတ်သက်တဲ့ပထမအဦးဆုံးကြားနာပွဲကိုနိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကမြန်မာနိုင်ငံကိုကူစားပြုပြီးဥဆောင်ခုခံခြေပါခဲ့တာပါ ဖေဖော်ဝါရီလ23ရက်နေ့မှာပြုလုပ်မဲ့ဒုတိယအကြိမ်ကြားနာပွဲမှာတော့နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုဥဆောင်ခုခံခြေပါမဲ့နေရာကနေအစားထိုးပြောင်းလဲလိုက်ပြီးလို့ဂမ်ဘီယာနိုင်ငံကရှေ့နေချုပ်ဒေါက်တာဂျေလူရဲ့ပြောဆိုချက်ကိုကူကားပြီးရိုက်တာသတင်းဌာနကရေးသားဖော်ပြပါတယ်အခုလိုပြောင်းလဲလိုက်တာဟာအတိုင်းမင်္ဂပုဂ္ဂိုလ်အနေနဲ့စစ်တပ်ရဲ့ဖမ်းဆီးထိန်းသိမ်းထားခြင်းကိုခံရရတာကြောင့်ခုခံခြေပနိုင်ခြင်းမရှိတဲ့အတွက်အစားထိုးပြောင်းလဲလိုက်တာဖြစ်နိုင်တယ်လို့လူအခွင့်ရေးရှင်းနေဥမြင့်လွင်ဦးကဒီဘူဘီကိုပြောဆိုပါလေ။အစီအစဉ်တရားရုံးနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ခုခံကာဝေမှုအရာအတွက်ကိုတောင်းဆိုကြည့်နေတဲ့တွားလည်းမတွားနိုင်တော့ဘူး။ဒီစားကြည့်ရှင်းဖို့လည်းပြင်ပြရသေးတော့ဘူး။ဒါကတော့ဆက်ကြည့်နေတဲ့နေရာမှာဒီကြားကြည့်ကာဂကြောသာကျူရဲ့လူစံရောဒီတော့သိကြရလို့ဒီကျေလည်းဒီကနေ့ညလုံးထွက်လိုက်တဲ့သဘောဖြစ်တဲ့အတွက်ဒီမှုကဆက်လက်ပါဝင်ဆောင်ရွက်နေခြင်းမရှိတော့ဘူးနော်ဒီတော့မသိကြီးလို့ခေါ်တဲ့ပြောလိုက်တယ်လည်းပြောနေရအောင်တော့သတိကြီးမရှိလို့လည်းနိုင်ငံတော်ကိုဆွတ်ဆွတ်ထားတဲ့မှုဖြစ်တဲ့အတွက်နိုင်ငံတော်ဘက်ကနေရောအခြားပြည်အောင်ခုခံကြည့်ပါမှုအတွက်ပြင်သွင်းရမယ်ဒါတော့ဒီရှိရောလေသူကနေနေလာတော့သူကနေနေတော့ပြည်ပြန်ပြီးဆက်လက်ကြည့်နေမယ်ခုကခြေပါလိုက်တဲ့နေရာမှာပြည်ပြန်ကိုသာပြုပြောင်းလဲသွားမယ်ဆိုတော့ဒီလိုမျိုးပြောနိုင်ငံမှာတရားဝင်ဆိုရစီကနေစစ်တပ်ကအာဏာသိမ်းယူထားတဲ့အချိန်မှာမြန်မာနိုင်ငံကိုဆွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးဘယ်သူကိုဥဆောင်ခုခံခြေပါခွင့်ပေးမလဲဆိုတာကိုနိုင်ငံတကာတရားရုံး ICJ ရဲ့ပြောရေးဆိုခွင့်ရှိသူကတော့မှတ်ချက်ပြုပြောဆိုထားတာမရှိပါဘူး။အာဏာသိမ်းစစ်တပ်ကတော့ ICJ အမှုကိုရင်ဆိုင်ဖို့အတွက်နိုင်ငံတော်၏တပ်မြင်ငယ်ပုဂ္ဂိုလ်တော်ဆန်းစစ်ကြည်ဥက္ကဋ္ဌအဖြစ်တာဝန်ယူဖွဲ့စည်းထားတဲ့ကော်မတီကိုနိုင်ငံတော်ကအာဏာသိမ်းယူပြီးတဲ့အချိန်ဂျွန်လအတွင်းမှာစစ်ကောင်စီကခန့်ထားတဲ့နိုင်ငံသားရေးဝန်ကြီးဦးဝနမောင်လင်းကိုဥက္ကဋ္ဌအဖြစ်အစားထိုးပြင်ဆင်ဖွဲ့စည်းခဲ့ပါလေ။ပထမတစ်ကြိမ်ကြားနာပွဲမှာနိုင်ငံတော်တမင်ငယ်ပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့အတူကိုယ်စားလှယ်အဖွဲ့အနေနဲ့လိုက်ပါသွားခဲ့တဲ့ရှစ်နေကျုပ်ဒေါ်တီတာဦးနဲ့စစ်ကောင်စီကခန့်ထားတဲ့အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဦးကိုကိုလှိုင်တို့ကဒုတိယဥက္ကဋ္ဌအဖြစ်အာဏာသိမ်းစစ်ကောင်စီကဖွဲ့စည်းပေးထားတာပါ2008ဖွဲ့စည်းပုံအခြေခံဥပဒေမှာအစိုးရအောက်မှာစစ်တပ်ရှိနေတယ်ဆိုပေမဲ့အမှန်တကယ်ကစစ်တပ်ဟာအစိုးရအောက်မှာမရှိတဲ့အတွက်ကြောင့်လူ့အခွင့်အရေးချိုးဖောက်မှုတွေကိုစစ်တပ်ကစိတ်ကြိုက်လုခွင့်ရနေခဲ့တာလို့နိုင်ငံရေးအတိုင်းအဝန်းကသုံးသပ်ပါတယ်ရိုဟင်ဂျာတွေအပေါ်တက်ဖြတ်ကျူးလွန်ခဲ့တဲ့ကိစ္စမှာလည်းစစ်တပ်ကသာကျူးလွန်ခဲ့တာဖြစ်ပြီးနိုင်ငံတော်ကိုဆွဲဆိုခဲ့တဲ့အမှုဖြစ်တာကြောင့်အတိုင်းပင်ခံပုဂ္ဂိုလ်ကတာဝန်ယူမှုအပြည့်နဲ့ဖြည့်ရှင်းခဲ့တာလို့ဆိုပါတယ်။ဥဆောင်ဖြည့်ရှင်းခဲ့တဲ့နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နေရာကိုအစားထိုးလိုက်တဲ့အတွက်ကြောင့်တာဝန်ခံပုဂ္ဂိုလ်ဟာဒီအမှုရဲ့တာဝန်ရှိတဲ့နေရာကနေကင်းလွတ်သွားခြင်းရှိမရှိကိုကြားပြတ်အမိန့်ချဖို့ရှိနိုင်တယ်လို့တရားလွှတ်တော်ရှေ့နေဦးကြည်မြင့်ကသုံးသပ်ပါတယ်။ဒီမှုကလုံးဝမလွတ်ဘူးဆိုတော့အမိန့်တရားချအောင်လို့အမေဒီရချတော့မှာပဲဘာကြောင့်မို့လို့ဒေါ်ဆန်းစုကြည်ကိုတည်တင်ကောင်းဆောင်ဖြစ်ရမှာဖယ်လိုက်တယ်ဆိုတာစင်ကြမှာပါမယ်စင်ကြမှာထည့်ရမှာလေအဲ့တော့မှအစင်ကြကိုထည့်ရပြီးနောက်ထပ်သူရှိ ው လဲတာမန်စာတွေမစစ်တော့ဘူးဆိုရင်တော့အဲသူကတော့အဖြစ်ရှင်းရတဲ့ကျင်းလွတ်သွားတဲ့သဘောစစ်ကောင်ဖြစ်နေတာပေါ့ဒါလို့အဲ့ဂျာပြတ်အမေဒီရချအောင်မှာတရားရုံးဆိုတာတရားရုံးပြစ်ဆိုင်နဲ့ပြောလာပြီဆိုရင်တစ်စိကြားတဲ့နဲ့ချက်ပြောလို့မရဘူးရေဘူးရတော့ပြောလို့ရတယ်အတိအကျပြောမယ်ဆိုရင်တော့အဲ့ဂျာပြတ်အမေတရမှာပါတဲ့အတိုင်းပဲပြောရမှာမြန်မာနိုင်ငံမှာ2018ခုနှစ်ကစစ်တပ်ရဲ့စစ်စင်ရေးကြောင့်ရိုဟင်ဂျာ8,300ကျော်နေရက်ကိုစွန့်ခွာပြီးဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးခဲ့ရတဲ့ကိစ္စဟာလူမျိုးရေးရှင်းလင်းတဲ့အထိရည်ရွယ်ချက်ရှိတယ်လို့ကုလသမဂ္ဂစုံစမ်းရေးအဖွဲ့ကကောက်ချက်ဆွဲထားပါတယ်2019ခုနှစ်ဒီဇင်ဘာလတုန်းကနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုယ်တိုင်တက်ရောက်ခဲ့တဲ့ကြားနာစစ်ဆင်မှုအပြီးတရားရုံးရဲ့ဆုံးဖြတ်ချက်ဖြစ်တဲ့ရိုဟင်ဂျာတွေရဲ့အခြေအနေကို6လတကြိမ်အစီရင်ခံဖို့ကိစ္စကိုအာဏာသိမ်းစစ်ကောင်စီကတရားရုံးနဲ့ဆက်သွယ်ဆောင်ရွက်နေတယ်လို့အမှုနဲ့နီးစပ်တဲ့သတင်းအရင်းမြစ်တွေကိုကိုးကားပြီးရိုက်တာသတင်းဌာနမှရေးသားဖော်ပြပါတယ်
ဒုတိယအကြိမ်စစ်ဆေးမှုမှာကိုဗစ် -19 အခြေအနေကြောင့်လူကိုယ်တိုင်တရားခွင်အထိတက်ရောက်တာရောအွန်လိုင်းကနေတက်ရောက်တာရောနှစ်မျိုးစလုံးနဲ့စီစဉ်ထားတယ်လို့ဂမ်ဘီယာနိုင်ငံရှစ်နေချုပ်ဒေါ်ဂျာဂျယ်လိုကပြောဆိုထားပါတယ်ကျွန်တော်အောင်သူပါခင်ဗျာ